Hello အားလုံးပဲမင်္ဂလာပါခင်ဗျာ Set Channel ကနေပြီးတော့ကြိုဆိုပါရစေ Computer Basic Tutorial 10မှာတော့ Microsoft Word ဖွင့်ခြင်းနောက်တစ်ခုက Microsoft Word မှာပါဝင်တဲ့ User Interface အကြောင်းစာတစ်စောင်ရိုက်မယ်ဆိုရင် Microsoft Word မှာပြင်ဆင်ရမယ့်အချက်တွေဒါတွေကိုပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ Number 1အနေနဲ့ Microsoft Word ကိုဖွင့်တဲ့နေရာမှာအလွယ်ကူဆုံးနဲ့အရိုးချင်းဆုံးနည်းလမ်းသုံးခုကိုပြောပြပေးတော့မှာဖြစ်ပါတယ်အဲ့တော့ပထမတစ်နည်းကတော့ desktop ပေါ်မှာကျွန်တော်တို့ right click ထောက်လိုက်မယ်ပြီးသွားရင် new ကိုသွားမယ် new ကနေပြီးတော့ Microsoft Word ကိုနှိပ်မယ်ဒါဆိုရင် desktop ပေါ်မှာ Microsoft Word file ပြလာမှာဖြစ်ပါတယ်နောက်တစ်နည်းကတော့ကျွန်တော်တို့ Windows ကနေ Start button ကိုနှိပ်မယ်ပြီးသွားရင် search box မှာ Microsoft Word ရိုက်လိုက်မယ်ရိုက်လိုက်လို့ချင်းအောက်မှာ Word ဆိုပြီးတော့ပေါ်လာမယ်အဲ့တော့အဲ့ဒီ Word ကိုကျွန်တော်တစ်ချက်နှိပ်မယ်ဒီကနေပြီးတော့လည်း Microsoft Word ကိုသွားယူလို့ရပါတယ်နောက်ထပ်နည်းလမ်းတစ်ခုကတော့ keyboard ကနေ Windows key နဲ့ R နဲ့ကိုတွဲနှိပ်မယ်ဒါဆိုရင် run box ကြာလာမှာဖြစ်တယ်အဲ့ run box မှာ win Word လို့ရိုက်လိုက်မယ် win Word လို့ရိုက်ပြီးတော့ပြီဆိုရင် OK ကိုနှိပ်မယ်ဒါဆိုရင်လည်း Microsoft Word ဖွင့်လာမှာဖြစ်တယ်ဒီနည်းသုံးခုနဲ့ကျွန်တော်တို့က Microsoft Word ကိုဖွင့်လို့ရပါတယ်ဒါကတော့တစ်ချက် Microsoft Word ဖွင့်တဲ့နည်းဖြစ်ပါတယ်နှစ်ချက်ကတော့ Microsoft Word မှာပါဝင်တဲ့ user interface အကြောင်းကိုပြပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Microsoft Word ကိုဖွင့်လိုက်မယ်ဖွင့်ပြီးသားပြီဆိုရင်ကျွန်တော်တို့ Microsoft Word ရဲ့အပေါ်ဆုံးတစ်ဖက်ထောက်မှာရှိတဲ့ area ကိုတော့ကျွန်တော်တို့က Quick Access Toolbar လို့ခေါ်ပါတယ် Quick Access Toolbar မှာဆိုရင် Save button ရှိမယ် Undo ရှိမယ် Redo ရှိမယ်နောက်က Frame Preview ရှိမယ်ပြည့်ပြီးမှာ Down Arrow လေးရှိတယ်ဒီ Down Arrow လေးကိုတစ်ချက်နှိပ်ကြည့်မယ်ဆိုရင်ထပ်ထည့်လို့ရတဲ့ဒီမှာပေါ်တည်ခြင်းတဲ့ function တွေကိုဒီမှာသွားရွေးပြီးတော့ထပ်ထည့်လို့ရပါတယ် Quick Access Toolbar ရဲ့ဘေးမှာကျွန်တော်တို့ Title Bar ရှိပါတယ် Title Bar ရဲ့အလယ်မှာဆိုရင်တော့ကျွန်တော်တို့က Microsoft Word ရဲ့ file name ကိုဖော်ပြပေးမှာဖြစ်တယ် Title Bar ရဲ့ညာဘက်တောင်မှာဆိုရင် sign in ရှိမယ်ပြီးတော့ရင် Ribbon Display Option ရှိမယ်အဲ့တော့က minimize ရှိမယ်ပြီးရင် snap ၄ရောက်ရှိမယ်ဒီဘက်ညာဘက်ဆောင်လုံးမှာရှိတဲ့အနီရောင်ကွက်ကလေးကတော့တက်ရှိကပုံစံအနီရောင်ကွက်ကလေးကတော့ close ဖြစ်ပါတယ် Microsoft Word file ကိုပိတ်တဲ့နေရာမှာ close ကိုနှိပ်ပြီးတော့ close button ကိုနှိပ်ပြီးတော့ပိတ်ရမှာဖြစ်ပါတယ် Title Bar ရဲ့အောက်မှာဆိုရင် File Home Insert Design ၄ရောက်စသဖြင့်ရှိတဲ့နေရာကိုတော့ကျွန်တော်တို့က Touch Bar လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့သူတို့ခေါ်မယ်ဆိုရင် File tab Home tab Insert tab Design tab Layout tab စသဖြင့်ခေါ်ပါတယ်အဲ့ Touch Bar ရဲ့အောက်မှာဆိုရင်ကျွန်တော်တို့သက်ဆိုင်ရာ Set Align ကျွန်တော်တို့ Group တွေရှိပါတယ်အဲ့ Group တွေကိုကျွန်တော်တို့က Ribbon လို့ခေါ်ပါတယ်အဲ့တော့ Home tab မှာဆိုရင် Flipboard Group ရှိမယ် Font Group ရှိမယ် Paragraph Group ရှိမယ် Style Group ရှိမယ်အဲ့တော့ group ရဲ့ညာဘက်အောက်ခြေတောင်းမှာဆိုရင်ကျွန်တော်တို့ dialog box လန်ချာရှိပါတယ်ဒီမြားလေးတစ်စောင်းလေးနဲ့နေရာကိုတော့ကျွန်တော်တို့က dialog box လန်ချာလို့ခေါ်ပါတယ်အဲ့တော့ဒီ font group နဲ့ပတ်သက်တဲ့ function တွေကိုဒီ dialog box ကိုနှိပ်ပြီးတော့သွားပြီးတော့ပြင်ဆင်လို့ရပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီ group တွေရဲ့အောက်မှာရှိတဲ့ဘာကိုတော့ကျွန်တော်တို့က ruler bar လို့ခေါ်ပါတယ် ruler bar မှာ horizontal ကြည်ပြင်းကြီး ruler bar ရှိတယ်လို့ဘယ်ဘက်မှာကျွန်တော်တို့ vertical ruler bar ရှိပါတယ်အဲ့တော့ကျွန်တော်တို့ ruler bar ရဲ့ဘယ်ဘက်အဆုံးမှာဆိုရင် tab setting ရှိတယ် tab setting မှာ left tab center tab right tab decimal tab bar tab first line indent hanging indent ဆိုပြီးတော့ tab တွေကိုဒီမှာသွားချိန်ပြီးတော့အသုံးပြုလို့ရတယ်နောက်က ruler bar ရဲ့အပေါ်မှာရှိတဲ့အပေါ်ဆုံးက button လေးကို first line indent လို့ခေါ်တယ်နောက်ကအလယ်ရရှိတဲ့ button လေးကိုတော့ hanging indent လို့ခေါ်တယ်အောက်ဆုံးကရှိတဲ့ button လေးကို left indent လို့ခေါ်တယ်နောက်ကစာမျက်နှာရဲ့ညာဘက်ခြမ်းမှာရှိတဲ့ button လေးကို right indent လို့ခေါ်တယ် set setting ကကျွန်တော်တို့အဓိကအဖြစ်စာကြောင်းတွေစာပိုက်တွေကိုတက်ဖန်ပြီးတော့
စာရိုက်တဲ့အခါမှာအသုံးပြုပါတယ်ဒီ indent တွေကတော့ကျွန်တော်တို့စာပိုက်တွေကိုပြုပြင်တဲ့အခါမှာအသုံးပြုပါတယ်ဒီ interface user interface ရဲ့ညာဘက်ခြမ်းမှာရှိတဲ့ဘားလေးကိုတော့ကျွန်တော်တို့က scroll bar လို့ခေါ်ပါတယ်ဒီ scroll bar ကနေပြီးတော့ web စာမျက်နှာကိုအပေါ်အောင်ရွှေ့ကြည့်လို့ရမယ် Microsoft Office user interface ရဲ့အောက်ခြေမှာရှိတဲ့ဘားကိုတော့ကျွန်တော်တို့က status bar လို့ခေါ်ပါတယ်status bar ရဲ့ဘယ်ဘက်တောင်းမှာဆိုရင်စာမျက်နှာတွေရှိမယ်ကျွန်တော်တို့ကစလုံးအရေအတွက်ဖော်ပြတာရှိမယ် language ဖော်ပြတာရှိမယ်ညာဘက်တောင်းမှာဆိုရင် view area ရှိမယ်မြင်ကွင်းအချုံးချက် zone area ရှိမယ်view area မှာဆိုရင်ကျွန်တော်တို့ remote ကိုနှိပ်ကြည့်မယ်ဆိုရင်ဒီပုံစံပြောင်းသွားမှာဖြစ်တယ်နောက်တစ်ခုက print layout ဆိုရင်ကျွန်တော်တို့ပုံမှန်ရိုက်နေကြပုံစံပြောင်းသွားမှာဖြစ်တယ်နောက်တစ်ခုကတော့ web layout ကိုနှိပ်လိုက်မယ်ဆိုရင်ဒီပုံစံပြောင်းသွားမှာဖြစ်တယ် view area ရဲ့ဘေးက zone area ကတော့စာမျက်နှာကိုအချုံးကျဲလုပ်တဲ့နေရာဖြစ်ပါတယ်ဒီကနေသွားပြီးတော့ကိုလိုတလောက်အချုံးချဲလုပ်လို့ရပါတယ်ပေါင်းအနှုတ်ကိုနှိပ်ပြီးတော့ချုံးချဲလုပ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ Microsoft Word ရဲ့ user interface အကြောင်းဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့စာတစောင်ရိုက်တဲ့အခါမှာဘာတွေပြင်ဆင်ဖို့လိုအပ်တယ်လဲဒါလေးကိုကျွန်တော်ပြောပြသွားမှာဖြစ်တယ်ပထမဆုံးအချက်အနေနဲ့ Microsoft Word မှာစာတစောင်ရိုက်မယ်ဆိုရင်ပထမဆုံးစလုပ်ရမှာကစာမျက်နှာရဲ့အပေါ်အောက်ဘယ်ညာmargin ကွာဝေးကိုသတ်မှတ်ပေးရမှာဖြစ်ပါတယ်အဲ့လိုသတ်မှတ်ပေးဖို့ဆိုရင်ကျွန်တော်တို့ကlayout tabကိုနှိပ်မယ်layout tab ထဲကကျွန်တော်တို့ page setup group ထဲမှာ margin ရှိတယ်ဒီကနေပြီးတော့ margin ကိုဒီမှာကိုယ်စိတ်ကြိုက်ရွေးသုံးလို့ရတယ်ဒီစီးရင်ထဲကဒီ list ထဲကမသုံးချင်ဘူးဆိုရင် custom margin ကိုချက်နှိပ်လိုက်မယ်ပြီးတော့ရင်ဒီမှာကိုယ်စိတ်ကြိုက်အပေါ်အောက်များလေးတွေနဲ့လာပြင်လို့ရမယ်ဒါက margin ကိုပြင်တာဖြစ်တယ်ပြီးတော့ရင်ဒီအောက်က orientation ကတော့စာမျက်နှာကိုတောင်လိုက်လားအလယ်အားလိုက်လားရွေးရတာဖြစ်တယ် portrait ဆိုရင်တောင်လိုက်ဖြစ်မယ် landscape ဆိုရင်ဒီလိုအလယ်အားလိုက်ဖြစ်တယ်အဲ့ပုံစံကို preview မှာလာကြည့်လို့ရတယ် margin တက်ခဲ့ပြီးနောက်မှာ paper တက်ရှိတယ် paper တက်ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင် paper size ရှိမယ် paper size မှာ down arrow တစ်ချက်နှိပ်မယ်ဆိုရင်ကိုယ်အသုံးပြုမဲ့ paper size ကိုဒီမှာလာရွေးလို့ရတယ်နောက်တစ်ခုက layout tab ကတော့ cutter footer တွေရဲ့အကွာအဝေးကိုဒီမှာလာပြီးတော့ချိန်လို့ရပါတယ် different and even ဆိုတာကကျွန်တော်တို့စာမျက်နှာစုံမကိုခွဲတဲ့ function ဖြစ်ပါတယ် different far page ကတော့စာမျက်နှာတက်တဲ့နေရာမှာအသုံးပြုပါတယ်အဲ့တော့ကျွန်တော်တို့ page setup ကိုဒီမှာလည်းစိတ်ကြိုက်လာပြီးတော့ပြင်ဆင်လို့ရပါတယ်နောက်တစ်ချက်ကတော့ font တို့ size တို့ line spacing တို့ကိုသတ်မှတ်ပေးဖို့လိုပါတယ်အဲ့တော့ font လို့ပြင်မယ်ဆိုရင် home ကိုနေပြီးတော့ font ပေါက်ကနေပြီးတော့ကျွန်တော်တို့ကိုရွေးမဲ့ font ကိုရွေးရမှာဖြစ်တယ်အဲ့တော့ကျွန်တော်ကပြည်ထောင်စုလိုက်မယ်ဆိုရင်ပြည်ထောင်စု font ကိုရွေးမယ်ပြီးတော့ရင်ဒီဘက်မှာ size ရှိတယ်အဲ့တော့ size ကိုဒီမှာကိုယ်စိတ်ကြိုက်ပြင်လို့ရတယ်ဒီတက်ကမလိုချင်ဘူးဆိုရင် keyboard ကနေပြီးတော့လည်းရိုက်ထည့်ပြီးတော့ enter ခေါက်လို့ရတယ်ဒါဆိုရင်ကိုယ်စိတ်ကြိုက် font နဲ့ size နဲ့ဖြစ်သွားပြီဆိုရင်နောက်တစ်ခုကတော့ line spacing ကိုကျွန်တော်တို့ချိန်ဖို့လိုတယ်အဲ့တော့ line spacing ချိန်မယ်ဆိုရင် paragraph group တွေက line and paragraph spacing ဆိုတဲ့ button လေးရှိတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်မယ်ပြီးတော့ရင် line spacing ကိုကိုယ်စိတ်ကြိုက်ဒီမှာလာပြီးတော့ရွေးလို့ရတယ်အဲ့ဒါပို့ရွေးခြင်းရင် line spacing option ကိုတစ်ချက်နှိပ်မယ်ဒီထဲမှာလည်းလာစိတ်ကြိုက်လာရွေးလို့ရတယ်နောက်တော့က line and page break မှာလည်းလာပြင်လို့ရတယ်ပထမတစ်ချက်ကစာမျက်နှာmargin သတ်မှတ်မယ်ဒုတိယတစ်ချက်က font နဲ့ size နဲ့ line spacing နဲ့ရွေးမယ်အဲ့လိုရွေးပြီးဆိုရင်ကျွန်တော်တို့ကဒီ Microsoft Word file ကိုအသုံးပြုလို့ရမှာဖြစ်ပါတယ်စာမရိုက်ခင်ဖြစ်ဖြစ်စာရိုက်ပြီးဖြစ်ဖြစ်ဒီ file ကို save ဖို့လိုပါတယ်အဲ့တော့ကျွန်တော် keyboard ကနေ Ctrl S ကိုနှိပ်လဲရတယ်ဒါမှမဟုတ်ရင် file ထဲကနေပြီးတော့ save button ကိုနှိပ်လဲရပါတယ်အဲ့တော့ကျွန်တော် save as နဲ့ဆက်ပြမယ်အဲ့တော့ save as ကိုနှိပ်လိုက်မယ်ပြီးရင်ဒီ browse ကနေပြီးတော့ကိုသိမ်းမဲ့နေရာကိုရွေးလို့ရတယ်ဒီမှာ file name ပေးမယ် file name ကို1လုပ်ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်ကဒီ desktop ပေါ်မှာပဲ save မယ်ဆိုရင် desktop ကိုနှိပ်မယ်ပြီးတော့ရင် save button ကိုနှိပ်မယ်ဒါဆိုရင် file name ပြောင်းသွားပြီထပ်တဲ့ဘားရဲ့အလယ်မှာကိုစိတ်ထားတဲ့ web file ရဲ့ name ကိုဖော်ပြပေးနေမှာဖြစ်တယ်အဲ့တော့ desktop ပေါ်မှာရောက်မရောက်ကိုတစ်ချက်ကြည့်မယ် minimize လုပ်လိုက်မယ်ပြီးတော့ရင် desktop ပေါ်မှာကြည့်မယ်ဒါဆိုရင်ဒီမှာ1ဆိုတဲ့ Microsoft Word file က desktop ပေါ်မှာလာစေနေတာဖြစ်တယ်
စာတောင်ရိုက်ခင်မှာကြိုတင်ပြင်ဆင်ရမယ့်အပိုင်းလေးတွေကိုကျွန်တော်ကပြောပြပေးသွားတာဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ကွန်ပျူတာနည်းပညာကိုအခုမှစတင်လေ့လာနေကြတဲ့ညီငယ်ညီမငယ်အကူအမတွေအတွက်ဒီဗီဒီယိုလေးကအကျိုးတူတူတရားရှိမယ်လို့မျှော်လင့်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။